ပြည်သူအားလုံးမင်္ဂလာပါလက်တက်ရန်ကုန်မီဒီယာဂရုမှကြိုဆိုပါရစေကျွန်တော်ယနေ့ဖတ်ပြပေးမယ့်ဝတ္ထုတော်လေးကတော့ Quality Publishing ရဲ့ mobile ဖြစ်တဲ့ဆရာကြီးတကုံရွှေမြရဲ့ကျမငင်သောရန်တော်ဆိုတဲ့ဝတ္ထုတော်လေးထဲမှာတိဝတ်သောသင်္ကန်းသာဆိုတဲ့ဝတ္ထုတော်လေးကိုဖတ်ပြပေးမှာဖြစ်ပါတယ်တိဝတ်သောသင်္ကန်းသာရွှေပုံသာလမ်းရှိလမ်းကြားလေးတစ်ခုနောက်ဘေးဘက်တွင် International စေးတိုက်ဟူသောအမည်ဖြင့်စေးတိုက်ကလေးတိုက်ရှိရာစေးတိုက်အဝံဝအုတ်နံရံပေါ်တွင်ဟောင်းနန်သောကျေးဝါဆိုင်ဘုတ်ကလေးဖြင့်ဒေါက်တာဖုံးကျော် MBBS ဟုရေးသားထားသည်စေးတိုင်ကလေးမှာ35ပြည့်တတကန်းသာကျယ်ဝန်းသောအခန်းကလေးတစ်ခုဖြစ်၍နိုင်ရန်ဘက်ရှိဆင်များပေါ်တွင်စေပလင်များစေကရိယာများဖန်မှုဖန်ခွက်များသည်ဖယုဖျဲရှိနေသဖြင့်ဆိုင်နှင့်မတူဘဲ25လမ်း26လမ်းဘက်ရှိပစ္စည်းရောများရောင်းချသောအဟောင်းဆိုင်တစ်ခုနှင့်တူလေသည်အတွန်းဘက်ခက်ကြကြ၌ကောင်းနံတစ်ခုဖြင့်အခန်းဖွဲ့၍ထား၏အခန်းတွင်း၌ကဆရာဝန်များဝတ်လေရှိသောအင်ကြီးအဖြူကိုဝတ်ခါအင်ကြီးအိတ်တစ်ဖက်တွင်နှကြက်ကိုထည့်လျက်မျက်မှန်အနက်တက်ထားသောလူကြီးတစ်ယောက်ထိုင်နေလေသည်၎င်းမှာအခြားသူမဟုတ်ဒေါက်တာဖုံးကျော်ပင်ဖြစ်လေသည်ဦးဖုံးကျော်မှာကြစ်လက်သွေးသွေးသောကိုလုံးကိုပေါင်းရှိပြီးလျင်မျက်နာတွင်ရှားထောင်မကသောအတွန့်လေးများဖြင့်ပြည့်နေလျက်ရှိရာ၎င်း၏အသက်ကို60မှ100အတွင်းစိတ်ဤခံမှန်းခြင်းသလောက်ခံမှန်းနိုင်သည်အသက်60ကျော်ပြီဟုခံမှန်းရတော့လေလူရတယောက်ကဲ့သို့ဖြက်လက်တက်လက်ဟန်ရှိပြီးလျင်အလုတ်ချမ်းများကိုပင်အတော်အသင့်လုံနိုင်သည်ဒေါက်တာဖုံးကျော်မှာအခြားဆရာဝန်များကဲ့သို့ပွဲလန်းသဖြင့်တာရေးနာရေးအပျော့ပါးမှဆ၍လူစီကားသောဆိုရှယ်ဝိုင်းများတွင်များစွာမမြင်ရပဲအလွန်လူသည့်နေပါသောသူတယောက်ဖြစ်သည့်အတိုင်းသူဤစေးဆိုင်မှာလဲတနေ့လျင်ဆေးဝယ်သူနှင့်လူနာတယောက်နှစ်ယောက်မြအနိုင်နိုင်လာရောက်တတ်သည်၎င်းဤစေးတိုက်သို့လူနာများအရောက်ပေါက်နေတော်လဲလာရောက်သည့်မြလူနာများမှာအလွန်လွတ်ဝတ်သောခိစများဖြင့်လာရောက်တတ်၍ဥဖုံးကျော်ထံမှ၎င်းတို့အလိုရှိသောဆေးဝါးများရသောအခါငွေကိုပုံ၍ပေးထကြလေသည်ဆောင်းရသည်ချမ်းရေးလာသည့်တနေ့သောညနေဆောင်9နာရီခွဲအချိန်လောက်၌ထိုလမ်းကြားကလေးထိပ်သို့ကားကလေးတစ်စီးစိုက်လာပြီးလျင်ကာကီရောင်ဘောင်းမီရှိကာကီရောင်ကိုအင်းကြီးအုတ်ထုတ်အနက်စားတီတို့ဖြင့်ခန့်ညားစွာဝန်းစင်ထားသောအသက်40ခန့်ရှိလူတယောက်သည်လမ်းကြားကလေးမှစေးတိုက်ရှိရာသို့ဝင်သွားလေ၏။စိုက်ထဲသို့မဝင်မီကားပင်သူသည်ပခုံးတောက်တွင်တက်ဆင်ထားသည့်ယာရုဂုံအစင်အတန်းတစ်စိမ့်များကိုဖြုတ်ထားလိုက်သည်သူတို့သည်ကျေးဝါဆိုင်ဖုတ်ကလေးကိုခိတ္တမြဆိုက်၍ကြည့်ပြီးနောက်ဆိုင်တွင်းသို့ဝင်သွားလေသည်ထိုသူဝင်လာသည်ကိုမြင်သည်နှင့်ဒေါက်တာဦးဖုံးကျော်သည်ကောင်တာနောက်မှဧကန်းရှိရာသို့ထွက်လာလေသည်ဧကန်းဦးပင်ဆိုရတော်လဲဆိုင်ကောင်းရင်ဘက်တွင်သပွဲဝိုင်းကလေးတစ်လုံးနှင့်တစ်သားကလတ်တိုင်နှလုံးသာရှိပေသည်ဆိုင်တွင်း၌ကအခြားမည်သူတူတူယောက်မျှမရှိကြဆရာကြီးသည်အတန်ငယ်ပြုံးရှင်သောမျက်နှာဖြင့်ဧည့်သည်အားနေရာထိုင်ခင်းပေးလေရာခံ냐သောဧည့်သည်သည်လည်းပြုံးသည့်ဆိုယုံမြကျုံးလိုက်ပြီးနောက်ဆိုင်၏ခြေနေကိုအတန်ငယ်ခဲခဲသည့်ဟန်ဖြင့်တစ်ချက်မြမျက်လုံးလံ၍ကြည့်လိုက်၏ဧည့်သည်နှင့်အင်ရှင်နှစ်ယောက်စလုံးပင်အိမ်နီဟီကြီး၍တင်းမာသောမျက်နှာထားများရှိကြလေရာဧည့်သည်ကမူယာရုကုံရှင်ဝါကြောင့်ပုံမူ၍ခက်ထန်တင်းမာသောဟန်မူရာရှိလေသည်ဧည့်သည်သည်ကလထိုင်ပေါ်တွင်ထိုင်ကဆရာကြီးမျက်နှာကိုအတန်ငယ်ခက်ခက်ကြည့်ရှုပြီးလျင်မတိမတာပြုံးပြလိုက်ပြီးနောက်ဆရာကိုကျွန်တော်တခုတိုင်မြင်ခြင်းလို့ပါဟုတ်ကဲ့တိုင်မြင်ပါဆရာဝန်တယောက်အနေနဲ့ဘာမှစုပြောနိုင်ပါနဲ့ကျွန်တော်ပြောချင်တာကခံ냐သောအရာရှိနှင့်တူတူသည်စကားကိုဆုံးမသက်သေးပဲခိတ္တဆိုင်ထားလိုက်၏ဒေါက်တာဦးဖုံးကျော်ကလည်းမျက်မှန်မဲကြီးနောက်မှမတိမတာခက်ခက်ရင်စေးတစ်ခေါက်ကြီးကိုမင်းကြီးလိုက်လေသည်ကာကီအင်ကြီးနှင့်ဘောင်းမီရှိဝတ်ထားသူသည်ဆိုင်တွင်း၌အခြားသူများရှိနေမည်ကိုစိုးရင်သည့်ဟန်ဖြင့်တောင်မြောက်လေးပါးကိုဖြတ်ကနေလှဲ့၍ကြည့်ရှုပြီးနောက်စိုင်ထဲတွင်မိမိတို့နှစ်ယောက်သာရှိနေကြောင်းသိရသောအခါမှဆက်လက်၍ဒီလိုပါခင်ဗျာကျွန်တော်ပြောချင်တာကဒေါက်တာစီမှာတခါတည်းချီယာလက်ရာအပြီးရှာမတွေ့နိုင်တဲ့အစိတ်မျိုးရှိတယ်လို့သတင်းတက်တက်ကျွန်တော်ကြားရပါတယ်ဟုတ်ပါသလားဒေါက်တာရှေ့သို့စကားမဆက်နိုင်မီဒေါက်တာဦးဖုံးကျော်သည်ဦးခေါင်းကိုတစ်ချက်နှစ်ချက်မြဖြင်းညင်းစွာငိမ့်လိုက်၏ထို့နောက်ဈေးတံကိုပါစပ်မှဖြုတ်လိုက်ပြီးလျင်အော်ကျုပ်ကော်ဖီတောက်မလို့ဗျ
ใส่เนื้อขมิ้นวนลาดามีนาเนี่ยจุดทั่วลาดาลาบะเปล่าพี่เรามาเอซีซีสกับพี่จ้าลาบ่ฉันมาเลยก็ไปบุบุเล็ดขวดหลอกเช่นเราสามหัวเสวยเห็นลาดอตุดีเอเชียนเป็กอดีโอมันยังตาดเพียงเราถ้าอุ้งจอนออกมาไอ้บาดวายาเลยดีข้างอีต้องไปไหนกันต้องไปกันเสียดีสบายจะลงชีวิตสบายบ่เลยทำไมบ่เพียงแต่ท่าดอกก็พี่นั่นมีอาจจะท่องท่องทะเลสิทอดท้าอุ้งจอดีอันนี้สิ เส้นคู่บ่มากอบีประกันนั่งสงบแต่เว็บบ่ในชาบีนาวจ้าเทิดดอเปลี่ยนกันเลยเนี่ยนุกยาหูไล่ติชาทับยันเลยดีทุ่นนาวประกันลงเดลงเนี่ยดูแต่จ้าจะส่งสีเทยุยนุกยามาโน้สาบไว้ส่งจีเนี่ยนั่งส่งสีเทไลน์นาวส่งมากอบีกยามาปปสุลีสีดอกอบีมียาหูล้างเทไลน์เลยดีทุ่นนาวดาวดาวพงจอดีกอบีประกันหู เอเดบัตุตัวยี่เปลี่ยนเลยดีต่อไปไม่สวยโอเคเอเดดีก็พี่กูจะจ่ายมีต่อไรดีเป็นอะไรดาวดาฉันเอาเปล่าละสี่เดือนพอละนี่ว่าไม่สวยไม่สวยก็ประตูอุตชนุเลยไปจังเลยเปล่าที่ยากาดาวดาเนี่ยใส่เนี่ยละฉันเอาเงินไปยังพี่ยอมพอละดาวดาดาวดาวพงจอดีแต่ผมไม่จ่ายดีหันเปล่าแล้วยาประตูก็ยังไรไปเลยภาษามาสี่เดือนเปล่าเลยดีใส่หน้าบ่อย่างขมยากูที่เสียไปบุต้องไม่มาต่อวุ้นสุดละ ปัตมาเจ้าสินสายไหมที่ลูกมามหอยเดาดาวพงจอดีเดี๋ยวไปลาดอหันเปลี่ยนอุกังโง่ยินดาจะยันเลี้ยสิบีทัวร์ค่ะเอเดก้าประตูโกเลสุเรสกายพิการอ่ะชาตุโมบุฉันเอาไม่มาเบ้ปัปปิลุตัยาเลสุเรสกายพิการอ่ะตัวตัวนั้นเช่นเปียวยามเสวยน้องมิลินลูเวดาวดาโกโก้ตั้มบุมทาร์เรไม่มาเลยลิงอันนี้เสด็จดาวมาข้างในลูจะช้ากงนู้ยายาที่ชาเรไม่มาเลยเสวยฉันเอาพามาเปียวลูบาบู ทบิเมอะคุณจะนอนไม่มากหรอตัววิ่งชนตัววิ่งตัวซ้ายชนตัวขวาตัวขวาชนตัวขวาเนี่ยชนตัวนี้ไหนอ๋อลุไลท้าบาลีดานเนี่ยจีเจก้าเตะซาพอดาร์จะนอนมาขนาดไหนลิงเอ็นนี่ร่างก็ชาตุโมบุสยาเอจะนอนไรฟ้ากองลีเนี่ยดาวดาเอที่เจเนี่ยพิจารณาตามยุสุระไม่ยากุชิลีลีตัวรูปปอตอนนี้ยังไม่กินลีลีพิจารณาไม่สวยตีจามาเลยลูกบ้าตีจามาเลยดาวดาจะนอนกูได้ง่ายเย็บมาทิ้งได้ยังจีเดียว พี่เลี้ยงยูบอกมาเอ็มเดนเลวันนั่นเองเลยอ่ะมูจีเอ็งมาบอกเอาไล่หนีอะไรวะตัวใหญ่ใจเกินเลยตัวใหญ่เช่นนี้เลยกูตีจะไปเลยถ้าจังตัดติดตาละกันเนี่ยที่ดีจะส่งสัญญาณมาเนี่ยข้าจะมาที่กองมาชาลุสยานนี่ไม่ชิวที่เราลงมาไปสบีเสียดีกูลากเงินพี่ไปเลยขมิ้นกูเชื่อแต่ไม่ได้หรอกที่เราลบยี่ไรผู้ฮะมันไม่ยอมมีเวลาไม่สวยนั่นไม่เอาบาดอกก็เท่าได้ทุกวันเมื่อเช้าเด็กกูเคยเอาลูกเต๋อไม่ยากูหรอกถ้าลูกไม่พี่เบี้ย
चिनो जाए युया ले में तू उठ खा रहे तने ने पिता बीरो ठीक तने ने वे चिनो को संसी ये बो वहाँ ले बाबू धावे में खुलो चेंग काम यू मा टाइम भी ये डर लुजो लुमाई डर को ने ने बे बो चिनो मा वोटी आगा सी दी रे चिनो आ दंगे बादी रे डब डा ना को ने तो सैनिस संगा ने लाऊ ने भी टाइम भी हो कौन है तुम्हें कौन चिनो स्वागत भी बिंगे जी मा दी रे ढाचा अखु अते मखान वंदे बुलो सिया को ब्योरा बा उपों चौधी याची ब्योर तो अठा पास गाम या को ना ठाउं ये सेरंग वो खेगा तजोंडे या को नन ने दो सेना ने तके दो मचा खाना उगांग वो निंगे सिले ठो ना अटंगे जामा सेरंग मा प्याम या को कले ठाइन ले यहाँ पे खायो इच्छा ले लेती हो डाबे में से लोगा जीत कुलोंगा सेचंदा मुटे सेम्बी मुगा पुम्या ने डाबे लोगरां टिया शिपाशी रे मौला धिया रे खम्यारो चौटो नी राय हिंसा नी जाया रे चिटो बुआ मा धिया रे को टन नाय नम्या नाय याओ टाइम मा तो यों जा रे मौला तकु शी रा भावे लो लो मा भलो लो लो भलो फिले में सुरा चोटे मी सेना वो धरी धिया लो रे बने ले तेते चाचा सेना बीबी ला बीबा बी डाउटा टला छें यू बी सेना के बारे नौ सौ टी फी का टला रा बाबे सेना रे सुरा यहाँ भी यहाँ दाम हो भू अजय गाले सीधे रे मामा रे टावडा चिनो कु उत्तर ली रे सी बाबी कौन कौन सेना नहीं से नहीं ने अजय याव बाबी कहले खुलो सो ये चौ मासी जैसे वो याँ या माँ बो ओ डाटे कॉपी दोसा माओ एक उनो में टावडा उपों जो थी कॉपी को गो ऐसे सी या पर तो तो ये पीला पीले तू गो डाइने तो पी तावली सी ऐसे या सी थी कॉपी ओ पेन्यन आता लाइबी ना इतने पाला तो शे यंसी के पुरे मा
secret တလေးကိုထောက်ယူလိုက်ပြီးလဲမင်းကြီး၍တောက်လိုက်လေသည်ဦးဖုံးကျော်ကဈေးတံကိုမင်းကြီးလျက်ခမရလိုရှိတဲ့အစိတ်ကျုံမှရှိပါတယ်အစိတ်ရဲ့တန်ဖိုးအာနိသင်ကတော့ခမရသတင်းကြားတဲ့အတိုင်းပဲတည်ပြီးတဲ့နောက်လူကိုဘလို့ပဲခွက်ခွက်ကြည့်ကြည့်ဘယ်ဘီလက်ကဆရာဝန်မဲစစ်ကြည့်ကြည့်ဘာမှမတွေ့ရဘူးအစိတ်ရဲ့အငွေအသက်အရေးရောင်တောင်မတွေ့ရဘူးတဲကောင်းတဲ့အစိတ်ပဲဆရာကြီးကောင်းဆိုရင်ကျုပ်ကိုယ်တိုင်တွေ့ရှိဖော်ဆက်ထားတဲ့ဤကိုဗျဒီနီးကကျုပ်တယောက်ကလည်းလို့ဘယ်သူမှမသိဘူးတကယ်ကိုအံ့ဩစရာကောင်းပါပဲခင်ဗျာအဖိုးသားနာသာမင်းရှိပါတော့ခင်ဗျာရဲ့ရာဇဝင်ကိုကြားရလို့ကျုပ်ကချိန်နဲ့တယ်ဆိုတာပြောပြပြီးပြီမဟုတ်လားမှန်ပါတယ်ခင်ဗျာပြောပြပါပြီအဲ့ဒီလိုကျုပ်ချိန်နဲ့လို့ခင်ဗျာကိုရောင်းလိုက်တယ်ထင်ရင်ကျုပ်ကဖိုးကတပြားမှမယူဘူးခင်ဗျာလိုလူမျိုးတွေကျုပ်ကူညီငယ်ဘူးပေါင်းများလာပြီကောင်းပါတယ်ခင်ဗျာဒီလိုဆိုရင်ကျွန်တော်ကိုမဆပါတော့ကျေးဇူးတင်ပါတယ်ဒေါက်တာဦးဖုံးကျော်သည်ဧည့်သည်အရာရှိ၏မျက်နှာကိုလှမ်း၍ကြည့်လိုက်ပြီးလျှင်တစ်ချက်ပြုံးလိုက်၏ကျုပ်ပေးပြီးပြီလေကော်ဖီပကံကိုခမည်းဘက်တိုးပေးပြီးပြေးလိုက်ခဲ့ခမည်းဟာဒီအစိတ်နဲ့ထိုက်တန်တဲ့လူကိုချိုးစိတ်ထဲမှာတခါတည်းဆုံးဖြတ်လိုက်ပြီးဖူးခါတပြားမှမယူပါဘူးသို့ပေမဲ့ဖြည့်စည်အတွက်တော့အဖူးခါပေးရလိမ့်မယ်ဧည့်သည်အရာရှိသည်မိမိအားတပတ်ရဲလိုက်သည်ကိုတွေ့ရသဖြင့်မျက်နှာမှာတွေးဆုပ်သွားတဲ့ကဲ့သို့ဖွေးခနဲဖြည့်၍သွား၏ထို့နောက်ခါမချလုံးမျိုးတဲ့နဲ့ကိုဖြက်ခနဲဆက်ထုတ်လိုက်လေသည်ဦးဖုံးကျော်ကပြုံးလျက်မိတ်ဆွေကျုပ်ကမပြေဝင်ပါဘူးကြည်စမ်းဟိုစင်ပေါ်မှာဆေးပလင်းတွေတစ်ထောင်လောက်ရှိတယ်အဲ့ဒီထဲကဖြည့်သေးကိုမိတ်ဆွေရွေးတတ်ပါမလားဒေါက်တာဦးဖုံးကျော်သည်စင်နှစင်းနဲ့အပြစ်လျက်ရှိနေသောပလင်းများကိုလက်ဖြင့်ဝေယမ်းပြလိုက်၏ထို့နောက်ဆေးတံကိုပြန်၍မင်းကြီးလိုက်ပြီးလျင်တည်ငြိမ်အေးစေသောအတန်ဖြင့်ဆက်လက်၍ခင်ဗျာဝန်းထဲကိုအစိတ်ရောက်သွားပြီဒီတော့ဝေနာမခံစားရပဲပို့ပြီးမြန်မြန်ကိစ္စချောအောင်ဒီစိတ်တက်ပို့ပြီးပြင်းနဲ့စိတ်ကိုပဲယူမလားပြောပြီတော့ဒါမှမဟုတ်လို့မိတ်ဆွေကကျုပ်ကဖြီးနေတယ်ထင်ရင်အခုကျုပ်ကိုတပ်ပစ်လိုက်လीအခုချိန်ကစပြီး3နာရီအတွင်းမိတ်ဆွေရဲ့ဝန်းထဲကိုရောက်နေတဲ့အစိတ်ဟာတကူပြတော့မယ်ဘယ်နဲ့လဲကျုပ်ပြောတာဧည့်သည်အရာရှိသည်နဖူးမှချွေးများကိုလက်ကင်ပေါ်မှဖြင့်တုတ်လျက်ရှိနေသည်ဖြည့်စည်းအတွက်ဘလောက်ပေးရမယ်ဆိုတာသာပြောပါတော့ဒေါက်တာမများလာပါဘူးမိတ်ဆွေတထောင်ပဲကျုပ်ယူပါလေဘာမှမဆိုကျုပ်ကမျက်မျက်တက်တက်လှုပ်တက်ပါလေဘယ်နည်းနဲ့မဆိုမိတ်ဆွေရအသက်ရှင်ရမယ်တန်းကျုပ်ပြည်ကျိုးကိုစောင့်နေတဲ့အဓိကပုဂ္ဂိုလ်တယောက်မပြောနဲ့တာမန်စင်ရဲသားတယောက်ရဲ့အသက်တောင်ဘယ်လောက်တန်ဖိုးရှိရဲဆိုတာမိတ်ဆွေနားလည်ပါလေဧည့်သည်အရာရှိသည်ခေါင်းကိုခေချင်းစွာငိမ့်လိုက်ဒေါက်တာဖုံးကျော်ကဆက်လက်၍စိတ်တက်ရောဖြည့်စည်တက်ရောလကားပြိမဲ့ဆိုရင်ပြိနိုင်ပါတယ်ဒါပေမဲ့ကျုပ်ကအပြိုတန်းဆရာဝန်တယောက်ဖြစ်တော့အခြားဆရာဝန်တွေလိုငွေကြီးစည်းဘူးဝါကအရမမှန်ပြဘူးဒါကြောင့်ကျုပ်ရဲ့စားတောက်နေရေးအတွက်ယူရပါတယ်ကဲမိတ်ဆွေငွေသာမဆပါတော့ဧည့်သည်အရာရှိသည်တပြင်းတစ်ချက်ချလျက်ခြောက်လုံးပြီးတနက်ကိုသပွဲပေါ်တွင်ချထားလိုက်၏သို့တော့လန်လန်းမီလောက်သည့်နေရာ၌တတိနှစ်ထားခြင်းဖြစ်လေသည်ထို့နောက်ဖောင်မီအိတ်ထဲမှပိုက်ဆိုင်အိတ်ကလေးကိုထုတ်ယူလိုက်ပြီးလျှင်အထက်လိုက်ထည့်ထားသောတရားရန်စက်ကူများကိုတထောင်ပြည့်အောင်ရည်တွက်၍ဇပွဲပေါ်၌တင်ထားလိုက်နေသည်ဒေါက်တာဦးဖုံးကျော်သည်အရာရှိချထားပြီးသောငွေစက်ကူများကိုချက်ချင်းလှမ်း၍မယူဘဲဆေးတံကိုသာဖြွာမြဲဖြွာလျက်ရှိလေ၏ထို့နောက်တင်းငိန်လေးနဲ့သောအတန်ဖြင့်အော်တစ်ခုရှိသေးတယ်မိတ်ဆွေရဲ့ဇနီးအတွက်ရောကျိုးအတွက်ရောလုံချုံရေးအတွက်မိတ်ဆွေကဝန်ခံညာတစ်ခုရေးရလိမ့်မယ်ဘလူရေးရမလဲဆိုရင်သူ့ကိုဘာကြောက်တတ်ဖို့ချမ်းစီတယ်ဘလူချမ်းစီတယ်ဘယ်အခါကချမ်းစီတယ်ဆိုတာအတိအလင်းရေးသားဖို့ပြပြီးအောက်ကမိစေလက်မှတ်ထိုးရမယ်မိစေရဲ့အမိယာသူနေရက်လိပ်စာပြည်စုံပါစေရမယ်အဲ့ဒီဖြောင်းချက်ရတဲ့အခါစာရီထဲမှာထည့်ပြီးပြည်သူအသက်နဲ့စီးစိမ်ဥစ္စာကာကွယ်ရေးဌာနတွင်းဝင်ချုပ်စီကိုစာရိုက်ကအခုချက်ချင်းပို့ရလိမ့်မယ်ဒီလိုဘာကြောက်လို့ရတယ်လဲဆိုမိစေဇနီးရဲ့အသက်ကိုပဲဖြစ်ဖြစ်ကျုပ်အသက်ကိုပဲဖြစ်ဖြစ်မိတ်ဆွေကနောင်ချန်စီရင်တက်တီကံရအောင်လို့လုပ်ရတာပဲမိတ်ဆွေရဲ့ဖြောင်းချက်ရတဲ့အခါဒီစာကိုကျုပ်ကိုယ်တိုင်အခုချက်ချင်းစာလိုက်ပုံးနဲ့ထည့်မယ်ကျုပ်ပြန်လာသည့်အထိစောင့်ပြီးတော့ကဲဟောဒီမှာစာရွက်နဲ့ဖောင်းတယ်ကျိုးပြောခဲ့သလိုမိတ်ဆွေရဲ့အကြံကိုသာဟုတ်မှန်တဲ့အတိုင်းထုတ်ဖို့ဝန်ခံတဲ့အကြောင်းပေါ်မိတ်ဆွေကဲကဲချိန်မရှိဘူးညံ့ညံ့ရေးပြီးတော့စာထည့်ပြီးကျုပ်ပြန်လာတဲ့အခါကျတော့အစိတ်ဖြစ်သေးကိုကျုပ်ပေးပါမယ်စိတ်ချပါဧည့်သည်ရရှိသည်ဒေါက်တာဦးဖုံးကျော်ပြီးသောစာရွက်ပေါ်တွင်မိမိဇနီးအားမိသည့်နီးနှင့်တက်ရန်ကြံစီကြောင်းဝန်ခံချက်ရေးသားရလေ၏ထို့နောက်
lama ye to bilien, uvonjo lato, pea la lady. Oh, tata chino namigo, sakama so me, tata punjoga japia lia, sechava mese, mese en namigo, patuma matizi yavavo, choku right down, maybe like pame. Chone sasa ne kisa manamia lonjumbo, chotawa yuvare. Uponjo di, sayako kawi, sai shi de kunai te bilien, sai borin, lisa de kuo, yita bi now.Sai job at doing, do eat lesser pian. Chitazimia, shiny lady. Gay mezwe, Jisa Jodabi Telaome, Machababu, Lunzong Amine Bame, now Limini Janre, Ubunjo Pianyo Laya, Tua Kama, Lagonga, Sayata Tanza, Songy Nido Yashi Dile, the Pinchet, Chanai Lady. Jolin Yau Chen, Tauta Ubunjo Di, Yasimi Bore, Jinigaya Debi now.Copy the cocoa, tell you, Piovian. Piovi doga, do ye, say the way and the doma. Bling at the lungo, tell you, Pinny. Lagon drama, same old name ago, copy began edo, with uncle Pin, tell you, Mulai. Gay, copy bubuli, tall like bow, my sweet. Da, pizzi, babe. Ede, yachiti, copy go, in the chachaji, tall like ye. To a car night, the boy boring, chalum you the net, the lagon. Wait a town, the lagon, machidoji.No, no, pet, gin and alley mu yashi be pita pian. Tasanya, banshim yaga, a tea tea, daisy like jabby pilady. Copy dog be not, no mini cam yaja dog car. Ede yashi di, natingo, lawana pepin, a da pin yaga, conega nene, mula the way down da. Hobare, da do the dis on piara babe. Gay, joke banga pon bay and tada doba lame, kissam shiba, jedu de mari dog da. Now no mini can jar dog car.Ede yashi, mianama, a tang etin la lay. Penele, toto tata duavila. Tata duavi dauda, titi tata jigo tata duare. Dababe, pamame pibau, secha lachada biamiro. Ede yashi di, sign name at tata doca, tauta punjo gurai, gati do a yaw, laiwe bui. Lanwe, edega, tenona mine yaruguro, beduma matio. Liwet has a jemari dauda. Sechaba mezui.大家就是要我们家爷一集中我的哑巴呗能不能把家多卡都要是是你撇度呢刚忙度来把等个雷路的杀人嘛也都一米雷杀没把到杀得上的阿弟弟要是里呀能不能那边来把等个雷嘛切切楼嘛特大将家的压抑是你撇度呢就得也表面来比的给度阿多阿拉内台比一都得于来比里连要加过来是给俺的Chicken Chibuga, Chinu Liza Yula Jong, the ring of Jadi Yalidi. Not in Nipabia Bidagado, Yait Moshina, you were the thing and answer, Oshuli Pujabira Chibare. Now, did me, Atana Pomi, Jubia Zalamia, Orio Bunga Nasinaya, did the young Miyagu Yuchan Liu, Lion Savoy Loko Pansoviali.